မိုင်းကြောင်တခြားအတူတကွရှင်တွဲနေထိုင်ခဲ့ကြတဲ့ကချင်နဲ့ရှမ်းတိုင်းဒေသတွေကြားလူမျိုးရေးပြပခဖြစ်ပေါင်းလှုပ်ဆောင်နေတာတွေကိုတတိပြုပြီးအဖိနှိမ်ခံဘွားကနေအတူတကွရုံထွက်ကြဖို့ KAO KAA ဥက္ကဋ္ဌပို့ချုပ်ကြီးအင်ဘန်လာကတိုက်တွန်းလိုက်ပါတယ်ဒီအကြောင်းကိုအကైရတင်ဆက်ပေးထားပါတယ်ကချင်လူမျိုးရေးအဖွဲ့ KAO KAA ဥက္ကဋ္ဌက62ပြည်ကချင်တော်လှန်ရေးနဲ့အချင်းအမတ်မင်းခွန်ချိန်မှာထည့်သွင်းပြောကြားတာဖြစ်ပါတယ်။ဝန်ပေါင်းအမျိုးရှာနေတဲ့ရောင်းကရောပရာဆမ်အမျိုးရှာနေဖဲ့မုံချက်ချနာဒတ်အိုင်အမျိုးကပါကချင်မျိုးနွယ်စုတွေနဲ့အတူနေလာခဲ့တဲ့ရှမ်းတိုင်းသားတွေကိုလည်းစကားပါမှာကြားချင်ပါတယ်။လူမျိုးကြီးဝါဒနဲ့ဆေးအနာရှင်စနစ်ကိုချစ်သုံးနေတဲ့အစိုးရဆက်ဆက်ကကျွန်တော်တို့အတူတကွရှင်တွဲနေထိုင်လာခဲ့တာကိုသွေးကွဲအောင်ညှဉ်းညွတ်မှုမရှိတော့အောင်သွေးထိုးလှုပ်ဆော်ခဲ့တဲ့အတွက်အတူတူနေလာတဲ့တို့မျိုးနွယ်စုတွေကြားအချင်းချင်းကြားနားမလည်ကြတော့တာမျိုးတွေသဘောထားကွဲလဲတာတွေဖြစ်လာခဲ့ပါတယ်။ဒီလိုဖြစ်အောင်လုပ်ခဲ့တဲ့တရားခဏ်ကဘသူဖြစ်တယ်ဆိုတာကိုတိတိကျကျကွဲကွဲပြားပြားသိဖို့လိုပါတယ်။ဖေဖော်ဝါရီလ9ရက်နေ့မှာကြာရောက်တဲ့62မိနစ်ပြီးကချင်တော်လိုင်းရဲနဲ့အချင်းအမတ်အဖြစ်ဘူချုပ်ကြီးအင်ဘန်လာရဲ့မိန့်ခွန်းကိုကချင်ဘာသာနဲ့ထုတ်ပြန်ခဲ့တဲ့အပြင် KAA COC ချုပ်ဘူချုပ်ကြီးကမ်ရှောင်းကဖတ်ကြားပေးခဲ့တာပါ။အန်တီယုံကိုဒစ်ဒါခရမိုင်းနီခရရဲကျွန်တော်တို့အားလုံးဟာအဖိနှိတ်ခံခဲ့ရတဲ့သူတွေဖြစ်တယ်။အခုဒီလိုအခြေအနေမျိုးမှာအဖိနှိတ်ခံဘဝကနေလွတ်မြောက်လာဖို့အတွက်အားလုံးပါဝင်ကြိုးစားရမယ့်အချိန်ရောက်နေပြီဆိုတာကိုတတိစကားပါမှာကြားပါရစေ။ဒီအစိုးရအဆက်ဆက်ကကချင်နဲ့ရှမ်းတိုင်းဒေသကြီးအကြားအချင်းချင်းတွီးကွယ်အောင်ညီညွတ်မှုပြပြအောင်ပဏိပခါဖြစ်ပွားအောင်လူဆောင်နေတဲ့ဘုံရန်သူဖြစ်ချောင်းနဲ့တရင်သားတွေအားလုံးကစီအစိုးရအဆက်ဆက်ရဲ့ဖိနှိပ်မှုကိုခံနေရသူတွေဖြစ်တာကြောင့်ခုချိန်မှာစီအနာရှင်စနစ်ကိုအမိပြတ်ချေမှုန်းသွားမယ်လို့ကြွေးကြော်ပြီးလက်တွဲလှုပ်ဆောင်နိုင်ဖို့အခြေအနေကိုရုပ်ပြီးလို့လေထည့်သွင်းပြောကြားချပါရယ်စီကောင်စီကလက်ရှိမှာအဖက်ဖက်ကအချက်အသေးရောက်ရှိနေပြီဖြစ်ပြီးမိမိတို့အူတစ်ဖွဲ့ထဲအားနဲ့ချေမှုန်းတိုက်ထုတ်နေမည်ဆိုရင်ရန်သူကိုချေမှုန်းနိုင်မှာမဟုတ်ကြောင်းအဖိနှိပ်ခံတရင်သားပြည်သူတွေတော်လိုင်းဤအဆူရီအလုံးညီညီညွညွနဲ့ချေမှုန်းကြဖို့လဲထောက်ပြချားပါတယ်စစ်ကောင်စီကအခြားတစ်ဖက်မှာညင်ချင်းလူကပါကိုကြွေးကြော်ပြောဆိုပြီးစည်ရဗျူဟာနီးနဲ့တောင်ပေါ်နေတရင်သားလူမျိုးစုတွေကိုအမြင့်ပြုတ်တိုင်နေတဲ့အပြင်ကောင်းမချောင်နိုင်အောင်ဖိနှိပ်ချုပ်ချင်နေလို့လဲ KAO ဥက္ကဋ္ဌကဆိုပါတယ်2023ခုနှစ်ကစစ်ကောင်စီရဲ့အရေးကြီးတဲ့နှစ်ဖြစ်ကြောင်းစစ်တပ်ကတိမ်မိုက်ချတဲ့နိုင်ငံအာဏာကိုရွေးကောက်ပွဲကျင်းပပြီးတရားဝင်ဖော်ဆောင်သွားနိုင်ရဲ့အစွမ်းကုန်ကြိုးစားသွားမယ်လို့မြင်မိပါကြောင်းဒါကြောင့်တိုင်းသူပြည်သားတွေအလုံးကတတိနဲ့စောင့်ကြည့်ကြဖို့လဲတတိပေးချပါတယ်KAO KAA 62နှစ်ပြည့်တော်လှန်ရေးအထင်အမှတ်နေ့ကို KAO ဌာနချုပ်လေးစားမှာခရီးယံဘာသာနဲ့စူတောင်းဝဖြူချင်းအစီအစဉ်ကိုပြုလုပ်ခဲ့တဲ့အပြင်အနည်းအနာရှိစစ်ဆောင်စခန်းမှာလည်းကျင်းပခဲ့ကြပါတယ်